င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အန်ရဲ့အော်တိုဘာလ19ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထက်ကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတို16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါဒီနေ့သတင်းတွေထဲမှာတော့ရှမ်းပြည်နယ်မိုင်းဆက်မြို့နယ်အတွင်းအွန်လိုင်းဝင်လင်ခိုင်းကိုဝါတပ်ဖွဲ့ကဝင်ရောက်စီးနှင်ပြီးလူ300ကျော်ကိုဖမ်းဆီးသွားခဲ့ပါတယ်။တနင်္သာရီတိုင်းဒဝဲခရိုင်အတွင်းစစ်ကောင်စီရဲ့စစ်ကြောင်းမိုင်းဆွဲတိုက်ခိုက်ခံရတာကြောင့်ဆယ်ယောက်ထက်မနည်းသေဆုံးသွားပါတယ်။သတင်းလွှာတွေထဲမှာတော့ဂရီနီစစ်ဘေးရှောင်တွေအတွက်ဆေးဝါးလိုအပ်ချက်တွေကဘယ်လိုအခြေအနေရှိနေသလဲဆိုတာနဲ့တည်ငြိမ်အေးချမ်းနေတယ်ဆိုတဲ့အခြေအနေကိုဖော်ပြခြင်းနဲ့စစ်ကောင်စီကမွန်ပြည်နယ်ကကြိုက်ထီယိုဖျားပွဲကိုဘလို့ကျင်းပဖို့အမိန့်ထုတ်ထားတယ်လဲဆိုတာတွေကိုနားဆင်ကြရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှမ်းပြည်မိုင်းဆက်ခရိုင်မန်ယွန်းကျောက်အုပ်စုအတွင်းအွန်လိုင်းငွေလင်ကိုင်းမှာလှုပ်လှုပ်တဲ့တူတွေနေရာကိုဝါပြည်ဒွေးစည်းညွေးပါတီ UWSP UWSA တပ်ဖွဲ့ကဝင်ရောက်စီးနှင်းပြီးဖမ်းဆီးသွားခဲ့ပါတယ်။မန်ဆက်မြို့နယ်မန်ယွန်းကျောက်အုပ်စုပင်းခမ်းရွာတွင်အွန်လိုင်းကနေငွေလိမ်လည်ပြီးလောင်းကစားပြုလုပ်နေတဲ့ဂိုင်းကိုဝါတပ်ဖွဲ့ကအောက်တိုဘာ14ရက်နေ့မနက်အစောပိုင်းမှာဝင်ရောက်ဖမ်းဆီးခဲ့တယ်လို့မန်ဆက်ဒေသခံအမျိုးသားတယောက်ကရှမ်းတန်တော်စင်ကိုပြောပါတယ်။ဝါတပ်ဖွဲ့ဝင်ရောက်စီးနှင်းတဲ့အွန်လိုင်းငွေလိမ်ဂိုင်းနေထိုင်တဲ့နေရာကတိုက်တန်းလျားတစ်ခုဖြစ်ပြီးအဲ့ဒီမှာတရုတ်လူမျိုးအများပြားနေထိုင်တယ်လို့တခြားလူမျိုးတွေဖြစ်တဲ့ရှမ်းလီစုအခါနဲ့ဝါလူမျိုးတွေလည်းနေထိုင်လို့လုပ်နေကြပါတယ်။ဖန်စီခံရသူအယောက်300ကျော်ရှိပြီးအဲ့ဒီထဲမှာတရုတ်လူမျိုး100ကျော်ပါဝင်မြန်မာအလို့တမဆုစုပေါင်း300ကျော်လောက်ရှိတယ်လို့ဆိုပါတယ်။အခုလပိုင်းအတွင်းမြန်မာတရုတ်နယ်စတဲ့လျှောက်ကိုကောင့်ဒေတာဝါဒေတာနဲ့မူဆယ်မြို့နယ်အတွင်းအွန်လိုင်းငွေလိမ်ကိုင်းတွေကိုတရုတ်မြန်မာထိုင်သုံးနိုင်ငံပူးပေါင်းပြီးဖန်စီမှုတွေပြုလုပ်နေတာဖြစ်ပါတယ်။တနင်္သာရီတိုင်းတရက်ချောင်းမြို့နယ်ငရဲရွာနယ်ကတွဲရွာရဲ့ရွာချင်းဆက်လမ်းပေါ်မှာစစ်ကောင်စီတပ်မိုင်းဆွဲပစ်ခတ်တိုက်ခိုက်ခံရတာကြောင့်တပ်ဖွဲ့ဝင်10ယောက်ထပ်မံထိခိုက်သေးဆုံးခဲ့တယ်လို့ဒဝဲခရိုင်အမှတ်1တရင်းကထုတ်ပြန်ပါတယ်။အော်တိုဘာလ18ရက်နေ့မနက်ပိုင်းမှာကတွဲရွာကနေထွက်လာတဲ့တပ်ဖွဲ့ဝင်အင်အား50ကျော်ပါတဲ့စစ်ကောင်စီရဲ့စစ်ကြောင်းကိုဒေသကာကွယ်ရေးပူးပေါင်းတပ်ဖွဲ့ကမိုင်းဆွဲတိုက်ခိုက်ခဲ့တာပါ။အဲ့ဒီတိုက်ခိုက်မှုကြောင့်နှစ်ဖက်ကြားမှာနိုင်ဝက်နီးပါးအကြားတိုက်ပွဲဖြစ်ပွားခဲ့ပြီးဒေသကာကွယ်ပူပေါင်းတပ်ဘက်ကလက်ဦးမှုရယူနိုင်ခဲ့တဲ့အတွက်စစ်ကောင်စီဘက်ကအထိနာခဲ့တာလို့ဆိုပါတယ်။တေဆုံးသူ10ယောက်ထဲမှာစစ်ကောင်စီတပ်ဘက်ကအရာရှိတစ်ယောက်ပါဝင်ပြီးတရားရတဲ့သူတွေလည်းရှိတယ်လို့ဒဝဲခရအမှတ်နှစ်တရင်တာဝန်ရှိသူတစ်ယောက်ကတန်လွင်ထိုင်းကိုပြောပါတယ်။တိုက်ပွဲအတွင်းတေဆုံးသွားတဲ့အဲ့ဒီတပ်ဖွဲ့ဝင်တွေရဲ့ရုပ်အလောင်းတွေကိုလာကောက်တဲ့စစ်ကားတစ်စီးကိုလည်းမဟာမိတ်ပူပေါင်းတပ်တွေကထပ်ပြီးမိုင်းဆွဲတိုက်ခိုက်ခဲ့ပါတယ်။အဲ့ဒီတိုက်ခိုက်မှုတွေထိခိုက်တေဆုံးမှုအခြေအနေကိုတော့မသိရသေးပါဘူး။စစ်ကောင်စီတပ်ကိုဒဝဲခရိုင်အမှတ်1တပ်ရင်း T5 zone ပဒီတလုံးပြောက်ကြားတပ်ဖွဲ့နဲ့ UGN အားစုမဟာမိတ်ပူးပေါင်းတပ်ကတိုက်ခိုက်ခဲ့တာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်။ဒေသခံတွေရဲ့ပြောဆိုချက်တွေအရတိုက်ပွဲပြီးတဲ့နောက်အထိနာသွားတဲ့စစ်ကောင်စီတပ်ဟာငရဲရွာအတွင်းမှာရှိတဲ့ပြည်သူနေအိမ်3လုံးကိုမိရှို့ဖျက်ဆီးသွားတယ်လို့ဆိုကြပါတယ်။မြို့နယ်ဖလန်းမြို့နယ်ဆောင်လေးကျေးရွာကအသက်50အရွယ်ချင်းမျိုးသမီးတယောက်အောက်တိုဘာလ18ရက်နေ့မနက်8:00အချိန်ခန့်ကတော်ထဲဆေးမြစ်တွားရှာတဲ့အချိန်လမ်းဘေးမှာထောင်ထားတဲ့မိုင်းနှင်းမြစ်ပွိုက်ချင်းပြီးတည်ဆုံသွားပါတယ်။ဆောင်လေးရွာနဲ့ခုနှစ်မိုင်လောက်ဝေးတဲ့ရွာတစ်ရွာရဲ့အဝင်လမ်းမှာမိုင်းနှင်းမြစ်ပြီးတည်ဆုံတဲ့အမျိုးသမီးမှာသားသမီး6ယောက်ကြံရိတ်ခဲ့ပါတယ်စစ်ကောင်စီတပ်ဖွဲ့ကအခုမိုင်းနှင်းမြစ်ပောက်ကွဲမှုဖြစ်ပွားတဲ့နေရာအနီးတူဖေးရွာမှာတပ်ဆွဲထားပြီးဒီမိုင်းဟာလည်းစစ်ကောင်စီတပ်ကပဲထောင်ထားတဲ့မိုင်းဖြစ်နိုင်တယ်လို့ဒေသခံတွေကပြောပါတယ်ချင်းလူခွင့်ရဖွဲ့ CHRO ရဲ့မှတ်တမ်းအရစစ်အာဏာသိမ်းမှုဖြစ်ပွားပြီးတဲ့နောက်ချင်းပြည်နယ်မှာမြေမြုပ်မိုင်းနှင်းမြစ်မှုကြောင့်ချင်းလူမျိုးအယောက်20သေဆုံးခဲ့ရပြီး39ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ကယားဂရင်းနီပြည်လွိုက်ကော်မြို့နယ်အရှိတ်ချမ်းကချောင်းနဲ့နီးတဲ့စစ်ဘေးရှောင်စခန်းတစ်ခုမှာရေဝင်လာလို့ကြိုတင်တင်းရှောင်နေကြရတယ်လို့အဲ့ဒီစစ်ဘေးရှောင်စခန်းမှာနေထိုင်နေတဲ့အမျိုးသားတစ်ယောက်ကပြောပါရယ်စစ်ရှောင်စခန်းရဲ့အဝင်လမ်းမှာရေဝင်လာတာတပတ်ကျော်လောက်ရှိလာပြီဖြစ်ပြီးမိုးရွေဆက်ပြီးတော့ရွာနေရင်စစ်ရှောင်စခန်းနဲ့အထီးရေတွေဝင်လာနိုင်တာကြောင့်စိုးရိမ်ပြီးတော့ကြိုတင်တင်းရှောင်နေကြတာဖြစ်ပါရယ်အဓိကသွားလာကြတဲ့အဝင်ထွက်လမ်းမှာရေကြီးနေတာကြောင့်ကလေးတွေကိုစာတင်ကြောင်းပို့တဲ့အခါမှာလေ
ကျွန်တော်တို့ရဲ့အခက်အခဲတွေနဲ့ကြုံတွေ့နေရတယ်လို့အသက်60ကျော်စစ်ပေးဆောင်မြို့သမီးတယောက်ကပြောပါတယ်။ဒါအပြင်တောတောင်အနီးမှာနေရာကြောင့်မွေအနေရကိုလည်းစိုးရိမ်ရတယ်လို့ဆိုပါတယ်။ရွာတွေလက်နက်ကြီးတွေမကြာခဏကြာလို့တောတောင်တဲကိုစစ်ပေးဆောင်နေရတာနှစ်နှစ်ကျော်ရှိလာနေပြီဖြစ်ပြီးရေကြီးတာကြောင့်တခြားစစ်ပေးဆောင်စခန်းမှာထပ်မံတင်းဆောင်နေကြတယ်လို့တချို့ကလည်းနေရာကိုပြန်ပြီးတော့နေကြတယ
်ဆက်သုံးစီပြက်လက်မှုစတင်ကြုံတွေ့နေရတယ်လို့ဖားကမှနေထိုင်သူတွေကပြောပါတယ်လက်ရှိမှာတော့ဆက်သုံးစီဆိုင်အများစုပိတ်ထားရတယ်လို့ဖွင့်လှစ်ထားတဲ့စီဆိုင်တွေကလည်း90မိနစ်တက်စီအမျိုးအစားစီမရှိတော့ဘူးဆိုတဲ့ဆိုင်ပုတ်တွေရေးထားတာတွေတွေ့ရတယ်လို့ဆိုပါတယ်ဖားကကိုစီမရောက်တာတလကျော်ဖြစ်ပြီးတက်စီရောင်းစရာလုံးဝမရှိတော့ဘူးလို့ဖားကကစီလုံငန်းပိုင်ရှင်တယောက်ကလည်းပြောပါတယ်လက်ရှိစီကအများစုကကာမိုင်းဖားကန့်လမ်းကြောင်းပေါ်ကရောက်ရှိနေပေမဲ့စစ်ကောင်စီတပ်တွေကဖားကန့်ဒေသထဲစီကားဝင်ခွင့်ပိတ်ထားတာကြောင့်တပ်စီပြက်လက်နေတာဖြစ်တယ်လို့သူကဆက်ပြောပါတယ်ဖားကန့်မှာတရားဝင်ဆက်သုံးစီယူခွင့်ရချိန်တပ်စီတပေပါကိုငွေကျပ်6သိန်းကျော်ပဲကုန်ကြပေမဲ့ခုလိုလမ်းကြောင်းတွေပိတ်ဆို့မှုကြုံရတဲ့အချိန်မှာတော့စီတပေပါက9သိန်းကျော်ပေးဝယ်နေရတယ်လို့နောက်ထပ်စီပိုင်ရှင်တယောက်ကလည်းပြောပါတယ်ဖားကန့်ဒေတာမှာဒီနေ့2023ခုနှစ်အတွင်းဆက်သုံးစီပြက်လက်မှု3ကြိမ်ထပ်မံရှိခဲ့ပြီးအခုလိုဆက်သုံးစီပြက်လက်မှုနောက်ဆက်တွဲစားတောက်ကုန်စည်းနှုန်းကြီးမြင့်တာတွေလည်းကြုံတွေ့နေရတယ်လို့ဖားကန့်မှနေထိုင်တဲ့သူတွေကပြောပါတယ်အစီအစဉ်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါလုံခြုံရေးနဲ့လမ်းပန်းဆက်သွယ်ရေးအခက်အခဲကြောင့်စစ်ရေးပြင်းထန်နေတဲ့ဂရီနီပြည်ကစစ်ဘေးရှောင်တွေအတွက်စေဝါပို့ဆောင်နိုင်မှုနဲ့ကျန်းမာရေးဆောင်ရှောက်မှုအပိုင်းမှာအားနည်းလာနေပါတယ်အသေးစိတ်ကိုတော့ကနရဝတီ Time သတင်းဌာနကမော်လင်းညာကစူးစီးထားပါတယ်ဆက်ရှောင်လူထုတွေစီကိုကျန်းမာရေးဆောင်ရှောက်ပေးဖို့နဲ့စေဝါတွေရောက်ရှိလာဖို့အခက်အခဲတွေရှိနေတယ်လို့ CHDN လူထုကျန်းမာရေးနဲ့ဖွံ့ဖြိုးရေးကိုရဲ့ဒါရိုက်တာခွန်ဖီလီကပြောပါတယ်ပြည်ပို့ဆောင်ရေးကလမ်းမကြီးတွေမစောနိုင်နဲ့ဆိုတော့ကျွန်တော်တို့တောင်းလမ်းတွေတော့တဲ့နေရာမှာကျွန်တော်တို့အခက်အခဲရှိတယ်လူသူတွေစီကိုဆေးဝါးတည်ယူတဲ့အခါမှာလမ်းမကြီးတွေအတိုင်းအသုံးပြုသွားလာလို့မရတော့ပဲတောလမ်းတွေကိုအသုံးပြုသွားလာရတာကြောင့်တချို့နေရာတွေမှာကားတွေသွားလာလို့မရဘူးလို့ဆိုပါတယ်ဆေးဝါးတွေကိုလူအားနဲ့တည်ယူနေရတာတွေရှိပြီးတချို့လက်လမ်းမမီတဲ့နေရာတွေမှာရှိတယ်လို့ခွန်ဖလစ်ကဆက်ပြောပါတယ်ဒါအပြင်စစ်ကောင်စီတပ်တွေကဈေးပေးခန်းတွေကိုပြစ်မှတ်ထားတိုက်ခိုက်မှုတွေကြောင့်လည်းကျန်းမာရေးဆောင်ရှားမှုပေးတဲ့နေရာမှာအခက်အခဲဖြစ်စေတယ်လို့ခွန်ဖီလစ်ကဆက်ပြောပါတယ်။ဒီလိုစစ်ကောင်စီစစ်ခန်းတွေရှိတဲ့နေရာတွေကတော့များကစစ်ကောင်စီကမြစ်ပြင်ကတရလာမှမကြောက်ရပြီမင်းလည်းလေကြောင်းနဲ့ပုံကျဲမှာတော့လက်နဲ့ချေလမ်းပစ်နေတာမျိုးတွေကြောင့်အဲ့ဒါအခက်အခဲပေါ့။လက်ရှိဂရီနီပီကဆက်ဆောင်စခန်းတွေမှာဆေးဝါးပြက်လက်မှုတွေမကြာခဏကြုံတွေ့နေရပြီးပရိုဆိုမြို့နယ်တွေကတချို့ဈေးခန်းတွေမှာရက်လွတ်သွားတဲ့ဈေးဝါတွေကိုပါအသုံးပြုနေကြရပါတယ်။ Greenie Bee မှာဆက်ရှောက်ဥယျာဉ်ဟာ2သိန်းခွဲကျော်ရှိနေတာပါ။ဒီမိုးဆိုမြို့နယ်မှာတော့ဆက်ရှောက်ဥယျာဉ်3သိန်းကျော်ရှိနေပြီးဆက်ရှောက်အများဆုံးရှိတဲ့မြို့နယ်တစ်ခုဖြစ်ပါတယ်။ဆက်ရှောက်ဥယျာဉ်များတာကြောင့်ဆက်ရှောက်စခန်းကဈေးဝါပြက်လက်မှုတွေမကြာခဏကြုံတွေ့ရတယ်လို့ဆက်ရှောက်ရင်းနဲ့ဒေသခံတွေကပြောပါတယ်။လိုအပ်တဲ့ဈေးဝါတွေကူညီပေးနေတာရှိပေမဲ့တစ်ဖွဲ့တည်းကူညီဆောင်ရွက်နိုင်ဖို့အခက်အခဲကြောင့်တခြားသောသက်ဆိုင်ရာအဖွဲ့တွေနဲ့ပူးပေါင်းပြီးလှုံ့ဆော်နေတာရှိတယ်လို့ Greenie Bee ဈာကာလအုပ်ချုပ်ရေးကောင်စီအတွေ့အမှုနှစ်ဥပညာကအခုလိုပြောပါတယ်ကျွန်တော်ဒီမှာက IEC ရဲ့ဒီချမိုင်းခဏကလည်းပေါ်ထွက်လာတာတဲ့စမီတိုင်းအခုဒီမှာစပြီးတော့မှလည်းကျွန်တော်တော့ကညီမတွေအဆင်ပဲတွားနေတာပေါ့နော်သူ့အမှန်လည်းကျွန်တော်တို့အနေနဲ့သူအထူးပြင်ကုန်ယူတာကတော့ဒီလိုခဏပြောလို့ရှိရင်ဆိုရယ်ကျွန်တော်တို့တိုင်းနိုင်ငံနဲ့ကိုယ်တိုင်ခံတာတွေကခုနကမှပေါ်ထွန်းလာတဲ့ကျွန်တော်တို့ချက်မကြီးဟိုအစုဖွဲ့တွေကရဲ့အကောင့်မောက်တာနဲ့နောက်ပြီးတော့မှဒီပါတာရဲ့အတင်းဖွဲ့တွေရဲ့စပ်ပေါ်ကူညီမှုတွေပေါ့နော်ကျွန်တော်တို့တွားနေတာရှိတယ်ဒါပေမဲ့လည်းကုန်စည်နှုန်းတွေမြင့်တက်လာတဲ့နောက်မှာအခက်အခဲတွေပိုများလာတယ်လို့
ကရနီဘီဆက်ရှောက်ကူညီကိုရက်ကတာဝန်ရှိသူတူကပြောပါတယ်ဒီ PPC ရဲ့လည်းဟို50တင်းပို့ဆိုဘာမှမရဘူးပေါ့နော်ဒီလူနာ50ရောက်ခရရောက်ကျွန်တော်ပြလိုက်ရတဲ့ CDN ပုံသွားပြီပေါ့နော်ကျွန်တော်တို့ကအားမဲ့လမ်းတွေနဲ့ကုဒီ CD ပဲဝေးပြီးလဲဆိုတော့ကျွန်တော်တို့တစ်ခါတစ်ခါဒီ Fiber Data Museum မှာ Mobile ပေါ့နော် Mobile Contract နဲ့ဆိုရင်လည်းဆိုဒီတင်း55တင်းနဲ့ပြင်းနေစိတ်ချမှာကုန်တော့ပေါ့နော်ဒါကလည်း CPU တက်မှရှိသေးတယ်ပေါ့နော်ကျမရေးဆောင်ရှောက်မှုပေးနေတဲ့အဖွဲ့အစည်းတွေအစုအဖွဲ့တွေဟာရှိနေတဲ့လုံနိုင်စွမ်းနဲ့လူအရေးအမြင့်တွေအရအခြေခံကျန်းမာရေးဆောင်ရှောက်မှုတွေကိုသာဦးစားပေးလှုပ်ဆောင်နိုင်သေးတယ်လို့ KHDN ရဲ့ Director Confilica ပြောပါတယ်။ပြည်တွင်းမှာတည်ငြိမ်မှုရနေပြီဆိုတာကိုပြသနိုင်ဖို့ပြည်တွင်းပြည်ပဖျားပူးဧည့်သည်တိမ့်နဲ့ချီပြီးတော့လာရောက်လေးရှိတဲ့မွန်ပြည်နယ်ရဲ့အထင်ကရကြိုက်ထီယိုဖျားပွဲတော်ကိုပြန်လည်စီကားအောင်စစ်ကောင်စီဘက်ကနီလန်းမျိုးစုံတုံးပြီးကြိုတင်ပြင်ဆင်တာတွေကိုလှုပ်ဆောင်နေကြပါတယ်။အသေးစိတ်ကိုတော့တန်လွင် Time သတင်းဌာနကခရစ်စတီနာကစူးစီးတင်ဆက်ပေးပါမယ်ရှင်။စစ်ကောင်စီကဒီနေ့မှာကျင်းပမဲ့ကြိုက်ထီယိုဖျားပွဲတော်စီကားရေးအတွက်ဂောဘကအဖွဲ့ကိုပြန်လည်ဖွဲ့စည်းတာတောင်တက်ကားတွေကြန့်ခိုင်းရေးနဲ့လမ်းမိုင်းတွေပြင်ဆင်ခိုင်းတာတွေလှုပ်ဆောင်နေသလိုပွဲတော်ကာလအတွင်းစတုရီတာကျွေးမွေးကြဖို့ညွှန်ကြားထားတာပါကြိုက်ထီယိုစီဒီဖျားပွဲတော်ကိုနှစ်စဉ်သတင်းကျွတ်လာပြင်းနေကနေကစုံလာပြီးထိခုနလကြာကျင်းပခဲ့တာဖြစ်ပြီးလွန်ခဲ့တဲ့၃နှစ်အတွင်းကိုဗစ်ကပ်ရောဂါနဲ့အတူနိုင်ငံရေးမတည်ငြိမ်မှုတွေကြောင့်အချင်းယုံသာကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်ကြိုက်ထီယိုဂောဘကအဖွဲ့တာဝန်ရှိသူတူကတော့ဖျားပွဲတော်ပြန်လည်စီကားဖို့ပြင်ဆင်မှုတွေလှုပ်ဆောင်ထားပြီးဖြစ်သလိုလုံခြုံရေးကိုစစ်ကောင်စီတက်နဲ့ရဲတပ်ဖွဲ့ဝင်တွေကတာဝန်ယူဆောင်ရွက်သွားမယ်လို့တာဝန်တိုင်းကိုပြောပါတယ်ကျွန်တော်တို့ကဒုံးတန်းစင်လာရသတင်းကြိုလာပြင်းနေအင်္ဂလိပ်တို့29ရက်နေ့ဆယ်လာပိုင်းတင်းငွေနေ့မှာပွင့်လေးရာသီခုနှစ်ပွဲတော်ရာသီရဲ့ပထမအစပြန်လည်ဖွင့်ပြင်းမှာဖြစ်ပါတယ်ခင်ဗျဖျားမှုအများပြည်သူအတွက်ကတော့ကျွန်တော်တို့စားတော့ဆိုင်များတဲကူကမ်းများကိုတယ်များတွေလည်းအကုန်လုံးဖွင့်လှစ်ထားပါပြီခင်ဗျာ။လုံခြုံရေးကိစ္စတော့လုံခြုံရေးတပ်ဖွဲ့တွေကနေပြီးတော့တာဝန်ယူဆောင်ရွက်သွားပါမယ်။ဖျားပွဲလိုယူစီကားတက်နေဆိုတော့ကျင်းပရေးအတွက်ကတော့ကျွန်တော်တို့သက်ဆိုင်ရာအာဏာပိုင်ဖွဲ့စည်းနဲ့ဘောကဖွဲ့နဲ့ပေါင်းစပ်ပြီးတော့ဆောင်ရွက်ထားတဲ့ရှိပါတယ်။ဖျားမှုများပြည်သူရဲ့စိတ်ချမ်းမြေ့လုံခြုံစွာဖြစ်သွားလာနိုင်ရေးအတွက်ကိုလည်းဒါသက်ဆိုင်ရာတာဝန်ရှိတဲ့အဖွဲ့အစည်းတွေကနေအားလုံးဆောင်ရွက်ထားတဲ့ရှိပါတယ်။စစ်ကောင်စီကမွန်ပြည်နယ်အစိုးရအဖွဲ့ဟာကြိုက်ထီယိုဖျားစီကားတိုက်မြိုက်စွာကျင်းပဖို့အတွက်ပြီးခဲ့တဲ့အောက်တိုဘာလ9ရက်နေ့မှာအစည်းအဝေးတစ်ရက်ခေါ်ယူခဲ့သလိုကော်မတီအသီးသီးလည်းဖွဲ့စည်းထားပါတယ်။ကြိုက်ထိုတော်လှန်ရေးအင်အားစု KRF တာဝန်ရှိသူတို့ကတော့ကြိုက်ထီယိုဖျားပွဲတော်စီကားဖို့ကြိုးပမ်းမှုဟာစစ်ကောင်စီကနေမြေတည်ငြိမ်ကြောင်းဝါဒဖြန့်ကျင်တာဖြစ်ပြီးအခုလိုအချိန်နှီးမှာပြည်သူတွေအနေနဲ့အထူးသတိရှိကြဖို့တိုက်တွန်းတာပါ။ဆက်ကစားဘက်ကတော့ဒီမျိုးရွာတွေသူတို့အပြေအဝထိန်းချုပ်လို့ရနေပါပြီအာနေမြေတွေအေးချမ်းနေပါပြီဆိုပြီးတော့အာဝါရဖြန့်ညင်လို့သူတို့ဘက်ကတော့ဆွဲတရားဟောပြီးတော့ဘလုံနီးနဲ့ဖြစ်ဖြစ်စီကားအောင်သူတို့လုပ်มาပဲလေအဲ့လိုလုပ်တဲ့အခါမှာအာကျွန်တော်တို့ပြည်သူတွေကနည်းနည်းလေးဟိုတော်လန်အတိတော်လန်သတိလေးရှိပြီးတော့နည်းနည်းအသွားအလာဆင်ကျင်ဖို့တော့ကျွန်တော်သတိပေးကျင်တယ်ဗောနော်ဒါအပြင်စကောင်စီဟာတော်လန်အင်အားစုတွေကိုပုံဖြတ်ချင်တာကြောင့်ဖျားဖူးပြည်သူတွေကိုဘာသာရေးနဲ့အတုံးချကသွေးခွဲရာတွေလှုပ်ဆောင်နေသလိုဖျားဖူးပြည်သူတွေအနေနဲ့လည်းစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့နိနိကကမနေကြဖို့မေတ္တာရက်ခံတာပါပြီးခဲ့တဲ့နှစ်အောက်တိုဘာလ12ရက်နေ့ကကြိုက်တီယိုတောင်တက်ကားဂိတ်အတွင်ဖြစ်ပွားခဲ့တဲ့နှစ်ဖက်အပြန်အလှန်ပစ်ခတ်မှုကြောင့်ဖျားဖူးပြည်သူ၃ဦးသေဆုံးပြီး10ဦးထက်မနည်းဒဏ်ရာရရှိခဲ့ပါတယ်နှစ်ဖက်အပြန်အလှန်ပစ်ခတ်မှုဖြစ်ပွားပြီးနောက်စစ်ကောင်စီကလုံခြုံရေးအထူးတင်းကျပ်တာတွေလှုပ်ဆောင်ခဲ့သလိုကြိုက်ထီယိုစီရီတော်ကိုလာရောက်တဲ့ပြည်ရင်းပြည်ပကဖျားဖူးပြည်သူတွေတိတိတသာယော့ချခဲ့တာပါကြိုက်ထီယိုစီရီဟာအာနာမသိန်းခင်ကနှစ်စဉ်ပြည်ရင်းပြည်ပဖျားဖူးဧည့်သည်နှစ်တန်းကျော်လာရောက်တာဖြစ်ပြီးစစ်ကောင်စီလက်ထက်မှာတော့နေမည်မတည်ငြိမ်မှုကြောင့်ဖျားဖူးဝင်ရောက်မှုတိတိတသာကြာဆင်းနေတာဖြစ်ပါတယ်ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။